2023ခုနှစ်မှာလည်းမက်ဆီနဲ့အတူအသက်ရှင်နေပြိုင်နှုတ်ပတ်တော်များကိုဒီကွာချမှတ်ဖို့ရန်ဖိတ်ခေါ်ပါရရှင် Happy New Year လို့မိသားစုများအားလုံးကိုနှုတ်ဆက်ပါရယ် Week 4တောင်ပို့ဆောင်ပေးတဲ့ဖျားရှင်နာမကိုချီးမွမ်းပါရယ် Week 1 2 3နှုတ်ပတ်တော်တွေကိုလည်းနောက်တစ်ခါလာဒီကွာရွတ်ဆိုကြရအောင်နော်ရှင်ယောဟန်ခရစ်ယာန်အခန်းကြီး30အခန်းငယ်29ငါတို့တို့သည်ငါစကားအတန်ကိုနားထောင်၍ငါနောက်တို့လိုက်တတ်၏ထိုတို့တို့ကိုငါသိ၏အာမင် Week 2ရဲ့နှုတ်ပတ်တော်ကတော့23ခုမြောက်သောဆာလံအပိုင်ငယ်1ထာဝရဘုရားသည်ငါ၏တိုးထိန်ဖြစ်တော်မူ၏ငါသည်ဆင်းရဲမခံရအာမင် Week 3ရဲ့နှုတ်ပတ်တော်ကတော့ရှင်ယောဟန်ခရစ်ယာန်အခန်းကြီး30အခန်းငယ်30တခိုးဒီခိုးချင်းတက်ချင်းဖြစ်စီချင်းကတာလာတတ်ဤငါမူကတို့တို့ဒီအသက်လွတ်ယုံမြမကအထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းကလာတည်းအာမင် Week 4တွေရေးချက်တိုင်းနှုတ်ပတ်တော်ကတော့ရှင်ပေကြီးအော်ရာစပ္ပမဆောင်အခန်းကြီး5အခန်းငယ်4တဲကပဲဖြစ်ပါတယ်တို့ဖြစ်ရင်တိုးထိန်အကြီးပေါ်ထွန်းတော်မူသောအခါတင်တို့သည်မညွတ်မနှွမ်းသက်သောဘုံကြီးသောပန်ဦးရတရဖူကိုခံရကြလိမ့်မည်အာမင်ဒီနှုတ်ပတ်တော်ကတော့သခင်ယေရှုခရစ်တော်ဘုရားရဲ့ဒွိကြခြင်းကြွလာပြီးတော့မှကျွန်တော်တို့ကိုဆုလက်ပေးမယ့်အရာကိုပုံဆောင်ခြင်းလည်းဖြစ်ပါတယ်တိုးထိန်ကြီးနဲ့တူတူကကျွန်တော်တို့တက်ရှင်တဲ့အခါမှာရှောက်လန်းမယ်ဆင်တော့ကျွန်တော်တို့တန်မာတနေ့ကြလို့ရှင်သခင်ရှိတော်မှာကျွန်တော်တို့တွေမညွတ်မနှွမ်းတဲ့ဘုံကြီးတဲ့ပန်ဦးရတရဖူကိုသခင်ကပေးမှာဖြစ်တဲ့ဒါကြောင့်လောကဒဏ်ခံနေရတဲ့အချိန်မှာပြင်လေသခင်နဲ့ကျွန်တော်တို့တွေ့ကြရအောင်သခင်အတန်ကိုနားထောင်ကြရအောင်သခင်နဲ့တူတူကရှောက်လန်းပြီးတော့မှဘဝကိုကြော်ဖြစ်ဖို့ရန်အတွက်မိသားစုများအလုံးခွန်အားပေးခြင်းနဲ့နောက်ဆုံးတစ်ခေါက်အနေနဲ့နှုတ်ပတ်တော်ကိုတစ်ခေါက်လောက်တူတူကရွတ်ဆိုကြရအောင်တို့ဖြစ်ရင်တိုးထိန်အကြီးပေါ်ထွန်းနမှုတော့အခါတင်းတို့သည်မညွတ်မနှမ်းသက်တော့ဘုံကြီးတော့ပန်းဦးရတဲ့ဖူကိုခံရကြလိမ့်မည်အာမင်ဒီနှုတ်ပတ်တော်အဖြစ်ဘုရားကတက်တာချင်းပေးပါစေညင်သက်ချင်းပေးပါစေမျောလင့်ချင်းအစ်စ်များကိုပေးပါစေဆုတောင်းပေးတယ်နောက်တစ်ပတ်မှပြန်ဆောင်တွေ့ကြရအောင်